ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးထဲမှာတော့ကျွန်တော်တို့ကိုယ့်ရဲ့ page ကို like တက်အောင်လုပ်နည်းရဲ့နံပါတ်8နည်းလမ်းလေးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်။ Okay เนาะဒါ email signature လို့ခေါ်ပါတယ်။သူကတော့ကျွန်တော်တစ်စုံတစ်ယောက်ကို email ပို့လိုက်တယ်ဆိုတာ ਨੇ ကျွန်တော်တို့တဲ့ email ရဲ့ပေါ့เนาะအောက်မှာ signature အနေနဲ့ကျွန်တော်တို့ page like ကိုတခါတည်း offer လုပ်ထားတဲ့နည်းစနစ်လေးပါဒါကဘယ်လိုလူတွေအတွက်အဆင်ပြေလဲဆိုတော့ဒီနေ့ချိန်အထိပေါ့နော် email အသုံးပြုနေသေးတဲ့သူတွေပေါ့နော်အထူးသဖြင့်ရုံးလုပ်ငန်းတွေမှာတော့ယနေ့ချိန်ထိဒါ email သုံးနေတယ်တချို့တွေကတော့ email တိတ်ပြီးတော့မသုံးကြဘူးပေါ့နော်ဒါပေမဲ့ email သုံးတဲ့လူတွေအတွက်သိတဲ့ဒါလေးကို share လုပ်ပေးထားတာဖြစ်ပါတယ် okay ပထမအဦးဆုံးအနေနဲ့ကျွန်တော်တို့တွားမှာကျွန်တော်တို့ရဲ့ Gmail ကိုတွားလိုက်ပါနော်ကျွန်တော်တို့ရဲ့ Gmail ကိုတွားလိုက်ပါ okay Gmail ကိုတွားပြီးလို့ရှိရင်ကျွန်တော်ဒါ Gmail ရောက်ပြီဆိုလို့ရှိရင်ဟောဒီ setting ကိုကျွန်တော်ဖွင့်လိုက်ပါနော်ဒီဆက်သွားပုံလေးရှိတယ်ပြီးရတယ်ဟောဒီ setting ကိုကျွန်တော်နှိပ်လိုက်ပါ okay နှိပ်ပြီးရတယ်ကျွန်တော်ဒီ general tab ပေါ့နော်တကယ်လို့တခြား tab ကိုရောက်နေတယ်ဆိုရင်ကျွန်တော်မနှိပ်ဒီဘက်ကိုပြန်လာပါ general tab ကိုပြန်လာပါနော် okay ဟိုးအောက်ဆုံးလေးမှာရှိပါတယ်เนาะကျွန်တော်တို့အောက်ကနေရေးမယ်ဆိုရင်ကျွန်တော်တို့ signature ဆိုတဲ့နေရာလေးပေါ့နော် signature ဆိုတဲ့နေရာလေးရှိတယ်ဒီမှာကျွန်တော်တို့ဒါအောင်နှိပ်လိုက်ရမှာဖြစ်ပါတယ် okay ကျွန်တော်ရဲ့ဒီပေါ့နော် chosen list ဆိုတဲ့ page ဒီ page လေးကိုသူတို့ like လုပ်စေချင်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာစာကိုတော့ဒီလိုလေးရေးလိုက်မယ်နော် Facebook marketing နဲ့ပတ်သက်တဲ့ဒီစနစ်များကိုလေ့လာနိုင်ဖို့ chosen list page လေးကို like and save လုပ်ထားဖို့ဆိုပြီးတော့ဒီနေရာမှာ cursor ရှိနေရမယ်နော် cursor ရှိနေရမယ်ပြီးတာနဲ့ဟောဒီကြောင့်ဒီ link ဆိုတဲ့နေရာလေးကိုနှိပ်ရပါမယ်နော် link ဆိုတဲ့နေရာလေးကိုနှိပ်ရပါမယ်အဲ့ဒီမှာကျွန်တော်ကဟောဒီကျွန်တော်ရဲ့ page ကနော် page address ကိုကျွန်တော် copy ကူးရပါမယ်နော် page address ကို copy ကူးပြီးတော့ဟောဒီမှာကျွန်တော် control v ချsorry ဒီနေရာမှာ control v ချပါနော်ဒါကိုရောက်စေခြင်းတဲ့နေရာပေါ့ဒီမှာရေးရမယ့်စာကတော့ဒီနေရာကိုနှိပ်ပါเนาะကျွန်တော်တို့နိုင်ငံခြား website တွေမှာတော့ click here เนาะတွေ့နေတာပေါ့နော်ဒါမြန်မာလို့ဒီနေရာနှိပ်ပါဆိုပြီးကျွန်တော် okay လုပ်လိုက်မာကြည့်ဒါဆိုရင်သူတို့ကဒါလေးကိုမြင်တာနဲ့သူတို့နှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ page ကိုရောက်လာမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်လောလောဆယ်ဒီကောင် save change လုပ်လိုက်မယ်ပေါ့နော် okay သူ့ရဲ့အသုံးဝင်ပုံလေးကဘယ်လိုရှိလဲဆိုတော့ကျွန်တော်နမူနာအနေနဲ့ email တစ်စောင်ပို့ပြပေးပါမယ်နော် email တစ်စောင်မှာကျွန်တော်ရဲ့နော်ဒီကောင်ကျွန်တော်ပို့လိုက်မယ် test email si gne dui test email signature နော်ဟုတ်တယ် control c this is testing နော် okay အဲဒီကျွန်တော်ပို့လိုက်တာ ਨੇ ဒီအောက်ကဒါ auto တက်လာကျွန်တော်ရေးစရာမလိုပဲဒီကောင် auto လိုက်ပါလိမ့်မယ် okay သူ့ကိုကျွန်တော်ပို့လိုက်တာ ਨੇ သူ့ရဲ့ email ရှိကိုရောက်သွားလိမ့်မယ်ဥပမာကျွန်တော်တို့ဒီ email signature ဘယ်လိုလူတွေအတွက်အသုံးတဲ့လဲဆိုရင်ကျွန်တော်ရုံးလုပ်ငန်းနဲ့စာပေးစာယူပေါ့နော်ပို့လိုက်တဲ့အချိန်မှာတချို့ကြတော့ကျွန်တော်တို့ page တွေကိုမသိသေးဘူး personal လိုက်ပဲသိသေးတဲ့လူတွေရှိတယ်သူတို့လူတွေအတွက်ပေါ့နော် invite inbox ကိုရောက်သွားတဲ့အချိန်မှာကျွန်တော်ခုနပို့လိုက်တဲ့ email ကိုကျွန်တော်ဒီမှာကြည့်အောင်နော်ဒီ send ကိုကျွန်တော်ကြည့်လိုက်အောင်ဒါဆိုရင်နော်တင်စာဒီကောင်ကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်တော့တွေ့လားသူရှိဒီလိုရောက်ပါတယ်ဒီအောက်ကဒါ signature အနေနဲ့ auto ကျွန်တော် blue ကိုပို့ထပ်ရွေးပေးကြမလို့ပေါ့နော်သူတို့ကဒီနေရာလေးနှိပ်လိုက်တာ ਨੇ ကျွန်တော်ရဲ့ကိုတူရောက်သွားမှာဖြစ်ပါတယ် okay မိမိရောက်စေချင်တဲ့ link ကိုထည့်လို့ရမှာဖြစ်ပါတယ် okay ဒီနည်းလမ်းလေးကကျွန်တော်တို့ကြည့်ရှုသူအတွက်တစ်စုံတစ်ခုအကျိုးရှိလိမ့်မယ်လို့မျှော်လင့်မိပါတယ် okay ကျွန်တော်တို့နောက်ထပ်ဗီဒီယိုလေးတွေမှာတွေ့ကြရအောင်ပေးချင်တာကတော့ကျွန်တော်တို့ရဲ့เนาะဒီ online သင်တန်းလေးအကြောင်းမိတ်ဆက်ပေးချင်တာဖြစ်ပါတယ်ဒီ online သင်တန်းလေးကကျွန်တော်တို့အရင်ကတော့2ရက်သင်တန်းပေါ့เนาะကျွန်တော်မနက်9ကနေညနေ9ခွဲအထိသင်တဲ့ Magical Facebook Marketing သင်တန်းပေါ့เนาะ MFM လို့ခေါ်တယ်ဒီသင်တန်းလေးကိုကျွန်တော်သင်တန်းကြီး9000ခွဲယူတယ်ပေါ့เนาะ
ဒီ2ရက်တာသင်တန်းမှာသင်မဲ့နီးလန်းတွေအကုန်လုံးကိုကျွန်တော်တို့ဒီ online သင်တန်းတွေအနေနဲ့ပြန်လဲဖန်တီးထားတာဖြစ်ပါတယ်အဲ့တော့ဒီ online သင်တန်းလေးဆိုရင်တော့ကျွန်တော်39,000ကျပ်ပဲကြာတော့မှာဖြစ်ပါတယ်ဒီ online သင်တန်းလေးမှာဟို2ရက်ဆက်တိုက်သင်တန်းမှာသင်တယ်လို့ပဲအကုန်ပါမှာဖြစ်ပါတယ်အဲ့ဒါတွေကတော့အခြေခံစားတဲ့ page ထောင်နီး page ကိုစရမ်းနဲ့ကြ management လုပ်နည်းတွေနောက်တစ်ခုကတော့ထိရောက်တဲ့ boost လုပ်နည်းမြန်မာနိုင်ငံမှာ Facebook သုံးစွဲတဲ့22တန်းထဲမှာမိမိရဲ့ customer ကိုပေါ့နော်တိတိကျကျရှာပြီးတော့ကြော်ညာတဲ့နည်းလမ်းတွေပါပါမယ်ကြော်ညာတွေရေးမယ်ပြီးလို့ရှိရင်စောင့်ရန်ရှောင်ရန်တွေ page ကိုဘယ်လိုမျိုးစောင့်ရန်ရှောင်ရန်တွေနဲ့တွားမလဲပေါ့နော်နောက်တစ်ခုကတော့ page အောင်မြင်ရေးအတွက်ရေရှည် plan တွေ strategy တွေဘယ်လိုချမှတ်မလဲစတဲ့နည်းလမ်းတွေကိုတော့အသေးစိတ်ကိုကျွန်တော်တို့ဒီ video description မှာကျွန်တော်ကြော်ညာ link လေးပေးထားပါတယ်ဒီသင်တန်းလေးကတော့သင်တန်းကြီး39,000ပဲကြာမှာဖြစ်ပါတယ်တက်ရောက်လို့လဲဆိုရင်တော့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့တခုခုကိုအကောင်းဆုံးဖန်တီးနေတာအကောင်းဆုံးပါကျွန်တော်တို့လည်းဒီလိုပဲသင်တန်းတွေပိတ်လိုက်ရတဲ့အတွက်အကောင်းဆုံးလုပ်နိုင်တာဆိုတော့ဒီချိန်မှာဈေးတက်နဲ့ခုလို online သင်တန်းလေးကိုဖန်တီးပေးခြင်းပဲဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေဒီဗီဒီယိုလေးကတစ်စုံတစ်ခုအကျိုးရှိခဲ့တယ်ဆိုရင်တော့မိတ်ဆွေများအတွက်လည်း share သွားပေးပါဦးအားလုံးပဲကျေးဇူးတင်ပါတယ်